အလုံးမင်းင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဆိုတော့အခု Champions League ပွဲစဉ်တွေကပွဲစဉ်တွေပြီးဆုံးသွားတဲ့ချေဘောရုနဲ့ပွဲပြီးအောက်စု G မှာတော့အောက်စု H ပေါ့ဗျာအောက်စု G ကဘီကယ်ဘတ်ကဘီကယ်နေကအောက်စု B လို့ပဲလုံးဝကိုမထင်မှတ်တဲ့အခြေအနေတွေဖြစ်လို့နောက်ဆုံးပွဲစဉ်6ທີသွားရတော့တယ်ဆိုတော့အောက်စု H ကအဆုံးဖြတ်ပွဲဖြစ်မန်ချက်စတာယူနိုက်တက်နဲ့ဒီပယ်ရစ်စန်ဂျာမင်းတို့ရဲ့ပွဲ ဒီပွဲက United အနေနဲ့ဒီပွဲကိုအနိုင်ရရင်ပဲဖြစ်ဖြစ်တီးတမတ်ရရင်ပဲဖြစ်ဖြစ်နောက်တစ်ဆင့်ကိုတေချဘောက်တက်သွားဖို့ရှိတယ်ဒါပေမဲ့ကန်ဆိုးဆိုတာနေပဲသူတို့နေနေအဲ့အခွင့်အရေးကိုအသုံးမချနိုင်ပဲ ਨੇ ကိုလွဲကူရမယ်အခွင့်အရေးအသာခက်ခဲတဲ့လမ်းကိုဆိုးရှားရွေးချယ်လိုက်ရတာပါအဲ့တော့ဒီနေပွဲမှာ United နေနဲ့ PSG ကိုရှုံးသွားတယ် shown draw ရဲ့အပိုင်းမှာ performance ရကြည်ရင်ရုံးက performance ရခြေသွားမှန်ရမရှိုံးခဲ့ပါဘယ်မှာတကယ်တမ်းနီးပြဆိုရှာနဲ့ကစားမတချို့ရပိုရမှုမဆင်ကျင်မှုဒီပွဲအတွက်မှာအပြောင်းလဲတွေဖြစ်သွားစေတဲ့ moment တွေဟာဒီပွဲရဲ့အဓိကအဆုံးဖြတ်ပဲ number 1အနေနဲ့လောဝါအပြစ်တရမှာကဆိုရှာဒီထဲမှာ chance တွေဖြုံးတိခဲ့တဲ့အန်တိုနီမာရှေတို့အက်ဒီဆင်ကဗာနီတို့ရဲ့ chance တွေကပြောစရာတခုရှိပါ့မယ်ဆိုရှာအနေနဲ့ပထမပိုင်းတည်းက လုံးဝကိုအနီကက်ထုတ်ခံလာမှုတည်ကြတော့ရှိတဲ့အနီကက်လည်းထုတ်ရဖို့ဖြစ်သွားခဲ့ပြီးတော့မှကံကောင်းခဲ့တဲ့ frag ကိုမထုတ်ခဲ့တဲ့အကြီးကအပြစ်ဟာဒီနေ့ပွဲရှုံးနေကြီးရဲ့အကြီးကအချက် ခြေသွမ်းပိုင်းရပထမပိုင်းမှာ PSG ထဲပို့ပြီးတော့ပထမပိုင်းပွဲအစပိုင်း7မိနစ်15မိနစ်30လောက်မှာ PSG ကသူတို့တောက်လျှောက်ဖိထားတယ်တကယ်လဲကောင်းတယ် PSG ကဒီနေ့ပွဲမှာအဓိကကစားမှားတယ်တော်တော်များများပါတယ်ဒီတိုက်စစ်ပိုင်းမှာဆိုရင်ဂိုးသမားကခေလိုနာဗက်စီရဲဟိုဘက်မှာဒီဟာလိုကစားတယ်မာကီနိုနဲ့ကင်ပပီကစားတယ်ညာဘက်မှာဖလော်ရင်စီကစားတယ်ဘယ်လက်မှာပရဒက်စ်ရဲ့ဒီတစ်ဖက်ကဒီဗာတီကစားပြီးတော့ဒီနံပါတ်10ရူမားနေမာကစားပြီးတော့ကီလီယန်အမ်ပါပီနဲ့မွိုင်းစကင်ပေါ့ဒီနားမှာနေမာက ကိလန်ဘာဘ ೇನೆ ရူတီလိုပြီးတော့ဘင်ဂျာကစားသွားလိမ့်ယူနိုက်တက်ကဂိုးမားတဟေရပြန်ပါတယ်ဘေဘချက်မားအဲလ်စ်တယ်လစ်ဒီမဂဝယာရေလင်းတလော ਨੇ ဟိုဘက်ကဝန်ပစာက꽌လမှာတော့ဟိုတနည်းကအတွဲကိုဖြတ်ပြီးတော့မှဖရက်နဲ့ထုံးနေပေါ်ဒါချန်ပီယံလိပထမအကြော်တုန်းကနိုင်ခဲ့တဲ့ formation ပြန်ကစားတယ်4231 formation မှာဘူနိုဖာနန်တက်စကိုအထောင်နံပါတ်10ကိုထားပြီးတော့ Marcus Rashford ကို right Anthony Martial ကို left နဲ့ထောင်တိုက်စစ်မှုဖြစ် Edison Cabani ကစားတယ်ဆိုတော့ line up အရာကြည်ရင်တကယ်ကို attacking line up performance ကောင်းကောင်းပြနိုင်မဲ့ line ဟာတကယ်လေး strong လာအဒါမဲ့ဒီနေ့ပွဲမှာပထမပိုင်း minute 20လောက်တိ PSG ကပွဲကို control လုပ်ထားတယ်အထူးသဖြင့် Neymar, Kylian Mbappe ရဲ့ link အတွယ်လေးတွေနဲ့သူတို့ကပွဲရဲ့ momentum မှာဦးဆောင်နေတယ် ဒါမဲ့ united က minute 30ကြောလာတဲ့အချိန်ကဆာပြီးတော့ဘွေးကိုပြန်ပြီး smooth ဝင်ရတယ်။ဒါမဲ့ဒီနေရာမှာကျွန်တော်ပြောချင်တာက frag ကိုကျွန်တော်ပြောချင်တဲ့အချိန်ကအချက်ကားအခွင့်အရေးတွေကိုပထမပိုင်းမှာတွေကသူ့အနေနဲ့မလုံသေးတဲ့အမှားတွေကိုသူလုံနေတဲ့အချိန်မှာ dal Luigi ကဘယ်လိုပြောမလဲဒီ moment နှစ်ချိန်တောင်ရှိတယ်ဗျ frag အနေနဲ့ထုတ်ခံရမှာနှစ်ချိန်ဆိုတော့ italian dal Luigi တွေပေါ်ဒါ city နဲ့ premier league နဲ့ တယ်လူကြီးတွေကွာချခြင်းဥယောပမာဖြစ်လေဖြစ်ရှားရှိတဲ့အစင်လာတွေကိုတွတ်ရင်းနံပါတ်၁နေနဲ့ဥယောပမာကကစားမတယောက်ဟာဒီမြကြီးဘော်ကိုလှဲချပြီးတော့ တကယ်လုံးတဲ့အပိုင်းတွေတော်တော်များများကိုကြီးလိုက်။ဝါကတ်ပြခန့်ရတာကြီးပဲ။ဒါယူရိုမှာဖြေလေဖြေတာရှိတယ်။ဒါပေမဲ့ပရီးမီးယားလိဂ်မှာတော်တော်မဖြစ်ဘူး။ဒါပေမဲ့ပရီးမီးယားလိဂ်မှာဖြေလေဖြေတာရှိတယ်အပိုင်းတွေကိုယူရိုပီးယန်ဒိုင်လူကြီးတွေကသရိုလိမှာသရိုတုံးနေတဲ့အဆင်လားအတိုင်းတိတ်ပေးလိပေးတာမရှိဘူး။အထူးသဖြင့်စီးရီမှာအခုလိုမျိုးခေါင်းတိုက်တာတို့ဘာတို့တောင်းတောင်းတို့မမပေးဘူး။ဒါပေမဲ့ဒါအိုက်အီတလီဒိုင်လူကြီးတွေကလည်းတောင်းတောင်းတိတ်မပေးဘူး။ဒါအီတလီစီးရီကိုကျွန်တော်တို့များများကြီးလို့ဆိုသိတယ်။ ဆိုတော့ဒီလိုအချိန်မှာ Frednick Paradis ကပွဲအတွက်မှတောက်လျှောက် كونடு version ဖြစ်နေချိန်မှာ Fred ကဒီလိုမျိုးဟွဟိုတိုက်လိုက်တဲ့ခါမှာမမယဟိုဒီနေ့က Nicola Pabbie က Leeds United ကိုတိုက်လိုက်တဲ့ပုံစံနဲ့ဒီတောင်ပုံပြင်းနေတဲ့နည်းနည်းလေးတော့ action ပါသေးတယ်ဒါပေမဲ့ဘာဖြစ်သွားလဲဆိုတော့ Dalugi က Vieira တွားကြည့်ပြီးတော့အဝါကက်ပြတယ်ဆိုတော့ဒီတ ਿਆਂ မှာ Farinan yo Girellini က yo Foscolo ကဒါအစီစဉ်ကြီးညာသူဖြစ်ပွဲဖန်တီးဖြစ်တုံးနေတယ်ဒီပွဲတွင်းက Darwin Fracture နဲ့တစ်ဖက်ကဒီဘယ်လိုပြောမလဲဒီ ဒီ robbery service တို့မှာ surprise ဖြစ်သွားတယ်တိုင်ကြီးက wa-cup ပဲပြတယ်လို့ပြောတာပြောချင်တာကတကယ်ကဒါဒီဖြစ်တန်ကအနီးကသေချာပေါက်ပြရမှာဒါမဲ့တိုင်ကြီးကဘာကြောင့်သူဆုံးဖြတ်လဲ wa-cup ပြလိုက်တယ်ဆိုတော့အဲ့မှာတွေက frag ကတော်တော် laggy កောင်းသွားတယ်ဟိုကန်ကောင်းသွားတယ်ဒီချိန်မှာတိုင်ကြီး mind နဲ့မာသူရှိပြီးသားအဲ့ဒါကိုနောက်တစ်ချိန်ဒီပြည့်တန်သွားကျူတဲ့အခါမှာ predators နဲ့သူနှစ်ယောက်မှာနှစ်ချိန်တစ်ပြိုင်တည်းပူးသွားကျူတဲ့အခါမှာဖြစ်ဖြစ်ချင်းအန်ကယ်ရာသူကြည်ရတဲ့အမြင်ရာ predators က frag ကိုကျူးလွန်နေဒါမဲ့ဒီကေတန်းကြတော့ frag သူရွှေရှင်းသွားတဲ့အခါမှာ frag က bread ရဲ့ခြေောက်ကိုတက်မိလိုက်တဲ့အခါမှာတကယ်လို့များ via များပြန်ကြည့်ခဲ့မယ်ဟိုဘက်ကပြိုးလိမ့်မယ်အဲ့မှာတည်းကနောက်ထပ်တဝါထပ်ပြပြီးအနီးကနေထုတ်လို့ရတယ်ဒီနေရာမှာလည်း frag ကဒုတိယအကြိမ်လက်ကီးကောင်းတယ်ဒီမှာဒီနေရာမှာဆိုအီးတဲက robby service က commanderta ပေါက်ဆင်းမှာဗာပြိုးလိမ့်ဆိုတော့ဆိုရှာအနေနဲ့မဖြစ်မနေဒုတိယဘက်မှာ frag ကိုချိန်ရမယ်ခြေစွမ်းဘလောက်ကောင်းကောင်းချိန်ရတော့မယ်ဗာလဲဆိုတော့ဒီနေရာမှာသူ့အနေနဲ့ဒလုံကြီးရဲ့ဒီအကြီးအလောင်းဝါကိုခေါင်းလေးကိုရောက်နေပြီးသူဟာ warcat နှစ်ကျင်း အဲ့ဒီဂျိင်လို့ထုတ်ခံရတဲ့ဂျိင်လို့ကိုကန်ကောင်းခဲ့ပြီ။နောက်ဒီဂျိင်ဟာကန်ကောင်းစရာအကြောင်းမရှိတော့ဘူးလို့သူလဲပြောထားတယ်။ဆိုရှယ်အနေနဲ့တရားပေါက်လဲမယ်။ဆိုတော့ပထမပိုင်းပြီးတဲ့အချိန်မှာ Real Faridan ရော Postco ရောအလုံးကသုံးသက်တယ်။တရားပေါက်ဖရက်ကိုထုတ်မယ်လို့သုံးသက်တယ်။ဒါပေမဲ့ ဆူရှာကဘလိုအိုင်ဒီယာလဲမသိဘူးဖရက်ကိုသူယုံကြည်သွားနေပဲဆက်ပြီးတော့တော်ဝင်ပေးတယ်ဒါပေမဲ့ကန်ဆိုးသွားနေပဲပယ်ရစ်စေ့ဂျာမင်းရဲ့ဥဆောင်ကိုရပီးတမိနစ်အကြာမှာဖရက်ထုတ်ခံလိုက်ရတယ်ဒါဟာကွန်ပလီတလီချိန်းသဂိမ်းဖြစ်သွားတယ်ဆိုတော့အဲ့ဒီ moment ဒီမဖြစ်ခင်အပိုင်းမှာမန်ချက်စတာယူနိုက်တက်ပိဋ္ဌတ်တီဆေးရင်လဲဆေးเสียရပဲအန်တီဒီမာရှီဟာဒုတိယပိုင်းအစာတိတ်မကြဘူးအပိုင်းကန်ရတဲ့လုံးကိုဂိုးဘိုးပေါ်တောင်ကန်လိုက်တယ်တီချာပြအတာလေးကန်ရင်တော့ဝင်တဲ့အလုံးမျိုးကိုအပိုင်းကိုအပိုင်းထောင်ကန်လိုက်တယ်ဒီတလုံး ပြီးတော့ Edison Cavani လွတ်ထွက်သွားတဲ့အလုံကို chip လုပ်တဲ့အချိန်မှာ Kelnor Navas ကိုဂျိုးပြီးချိလိုက်တာကကံဆိုးပြီးတော့ဘားထိထွက်သွားတယ်။ပြန်ထွက်လာတာကိုဒီ Bruno Fernandes က flick နဲ့ချပေးတာတကယ့်ကောင်းနေဗျ။အဲ့ဒါကို Marcus Rashford Anthony Martial အပိုင်ခံရတယ်။ဒါပေမဲ့ Marquinhos ကတကယ့် key moment နဲ့ block လုပ်သွားတယ်။ဆိုတော့ဒီ moment ၃ခုမှာ Manchester United အတွက်ရှားတဲ့ chance က၃ခြေရတယ်။ဒီ Anthony Martial က၂ခြေ ဒီ Edison Cavania ဒီဒီ၃ချိန်မှာသူတို့တကူးဝင်ခဲ့ရင်ဘွဲက completely different game ဖြစ်သွားပြီဒါဗိမဲ့အဲ့ဂိုးတွေဝင်ခဲ့ဘူး ဆိုတော့အဲ့ဂိုးဒီ moment အခါမှာ PSG ကချက်ချင်းဂိုးရသွားတဲ့မာကီညိုဒါကလေ flop sloppy ဂိုးပါကန်ဆိုးသွားတာကဝမ်ပစာကာရဲ့ခြေတော့ကြံခဲ့တာပထမစပြီးတော့ဟာရရာကန်ကလေးကနေပထမအခြေအမှဝမ်ပစာကာခြေတော့ကြံခဲ့တဲ့ဒုတိယအခြေအမှအဒီရှင်းကဗာနီယိုပစာကာတို့ရဲ့ line ပေါ်မှာရှိတဲ့အခါမှာမာကီညိုက line ရလုမကျုံမဲနဲ့သူ twin သွားတယ်ဆိုတော့မာကီညိုဟာဒီနေ့ပွဲမှာ PSG ရဲ့တကယ်ဒီ crucial moment 裡面ပေါအောင်ပတ်သက်တယ်အန်ထရီမာရှယ်ရဲ့ရအပိုင်ကန်သွင်းဖို့သူဒီချိန်တားလို့သူကိုယ်တိုင်9ဂိုး twin သွားတယ်ဆိုတော့ ဘယ်တူ့မှာပြိုးချင်တာကမန်ချက်စတာယူနိုက်တက်တွေ69နဲ့90နဲ့84စတိုက်ပဲဒါသူတို့ငာမိနစ်တွေမှာသူတို့ကဆိုးသွားသွားတယ်မာကတ်စ်ဝက်ရှိုးပကုန်းတိုင်ယာပြန်ရလို့လူစားလဲလိုက်ရတယ်။66မိနစ်မှာဂိုးပေးလိုက်ရတယ်90မှာဖရက်ထုတ်ခံလိုက်ရဒါအားလုံးရဲ့အပြစ်ဟာလက်ရှိဆိုရှာရဲ့အကြီးအကျယ်အပြစ်ပဲ တော့ပွဲစားတဲက BFC က minute 20လောက်ထိကို performance ကောင်းကောင်းနေခစားရင်က6မိနစ်မှာနေမှာတကူအတွင်းတယ်ဒါလဲနည်းနည်းကန်ကောင်းသွားတာခီလီယန်အပပေးနေမှာရီအတွဲကနေအားလုံးက deflate ဖြစ်ပြီးသူရှိပြန်ရောက်သွားတာကိုသူទွင်းသွားတယ်အဲမှာ united ဘက်က markus rashford ကသူ area ထဲမှာ38မိနစ်မှာကန်တာအဲ့ကိုမတိုင်မီသည် BFC ကလောကကို comfortable gain ပြဒါပေမဲ့အဲ့38မိနစ်မှာရသွားတဲ့ goal ဟာ ဒီတိုင်နီလိုနဲ့ TV ဒီ플랫ဖြစ်ပြီးဝင်သွားတဲ့အချိန်မှာဘွဲက different gain ဖြစ်ပြီးတော့ ma united ကပိုပြီးတော့ confident ဖြစ်လာတယ်ပိုပြီးတော့ threat လောက်လာတယ်ဘလုံးပိုရလာတယ်ဒီနားမှာ frag ကဒီ frag နဲ့ tommy ကိုဝိုင်းလေအတွဲအထူးသဖြင့် tommy က nima ကိုကောင်းကောင်းထိန်းထားတာပတ်မှာမှာဒါမဲ့ဒုတိယပိုင်းရောက်တဲ့အခါမှာကျွန်တော်တို့လို့ပြောအချိန်ဂျာလာတဲ့အခါအပြောင်းလဲတွေဖြစ်လာတဲ့အခါမှာ pressure တွေများနေတဲ့ frag ကို soxia ရဲ့ blue side idea နဲ့သူက set 3k လဲမသိဘူးဒီနေရာမှာ marty လို့တောက်လို့ရှိတယ်ဗျာဒါမဲ့သူကမတုံးမဲနဲ့ ဖရက်ကိုဆက်ထုံးခဲ့တဲ့ဒီအချိန်မှာ PSG ဘက်က Thomas Tuchel ကို credit ပေးရမှာကသူအနေနဲ့ position အနေနဲ့ Hazard ကိုထည့်ပြီးတော့ Baker ကိုထည့်ပြီးတော့3 back position ကစားတယ်။ Diallo ရယ်, Marquinhos <laughs> ရယ်, Kimpembe ရယ်၃ယောက်ကို Diallo ရယ်, Kimpembe ရယ်, Marquinhos ရယ်3 back ထားပြီးတော့ ဒီဝင်းဘတ်မှာဖလိုရန်ဒီဖလိုရန်စီကိုပိုတက်ခိုင်းပြီးတော့ဟိုဘက်ကဘေကာနဲ့ထားတယ်။ဒီကြားထဲမှာနေမတစ်လုံးကောင်တာတက်ကနေနေမတစ်လုံးဖြန်ပြေးလိုက်တယ်လို့ကိုဘေကာ간နဲ့လုံးကိုဂိုးမတဟေရဆိတ်သွားတယ်။ဒါမဲ့ပြောချင်တာက PSC ကို credit ပေးရမှာကသူတို့ပြောင်းလိုက်တဲ့ technical switch က3 back ပေါ့။4 back ကနေ3 back ပောင်းတဲ့ခါမှာသူတို့ရဲ့ wing back တွေပိုအလုပ်လုပ်လာတယ်။ဒါမဲ့တမ်ပန်တိုက်စစ်တွေမှာ united တို့လည်း chance တွေ create ဒါနဲ့ဒါမဲ့သူတို့ကိုယ်တိုင်ကအကောင်းဆုံးအခွင့်အရေးကိုအသုံးချနိုင်တာ။ဆိုတော့အဓိကကနံပါတ်1โชရှားရဲ့အပြစ်က တစ်ဖက်ကအရေးပါတဲ့ဖရက်ကိုဒုတိယပိုင်းမှာထုတ်ကိုထုတ်ရမှာဒီပရက်ရှာတွေများနေတဲ့အချိန်ထုတ်ကိုထုတ်ရမယ်အထာမှာမထုတ်လိုက်တဲ့ဒီချက်ဒီရချောင်းနောက်ဆုံးမှာတယောက်ထုတ်ခံရတယ်။အဲ့ဒီမတိုင်ငယ်လေးမှာ sloppy ရှုပ်ရှက်ခံနေရတဲ့ခြေကမာကီနိုကိုဒွင်းသွားတယ်။နောက်တစ်ခုကလည်းဒီပွဲပိကန်ဒီမှာနေမှာနောက်ကလုံးထပ်သွင်းသွားတော့3-1ပြီးသွားတယ်။ဆိုတော့ဒါဆိုရှာကအဓိကပြဿနာလို့ပြောရင်အန်တိုနီမာရှယ်ကလည်းဒုတိယအကြီးမာဆုံးပဲ။ဘာကြောင့်လဲဆိုတော့သူသားအပိုင်ကန်သွင်းခွင့်ရတဲ့ဂိုးကိုဒါဂိုးပိုင်သေးကိုရအောင် Twin ခဲ့ရင် ဒီပြဿနာကြီးဖြစ်လာတာအကြောင်းဘာမှမရှိဘူးတကယ်တေချာပေါ့ crucial အလုံးကိုအက်ဒစ်ဆင်ကပ္ပာနေလုံးကတော့ကံပြီဗျာဘာကြောင့်လဲဆိုတော့ तू ကိုယ်တိုင်လည်း pace ကနှေးတော့ PSG ကပြန်လိုက်တဲ့ခါမှာ तू အနည်းနဲ့ဆက်ပြေးနေတဲ့ဖြတ်ခံရအောင်မြဲဆိုတော့ तू က chip လောက်လိုက်တယ်တကယ်လဲ chip ကကောင်းတယ်ကံဆိုးသွားနေပဲ warranty ထွက်လာတယ်အဲ့ဒါကိုအတင်းပါလာတဲ့ fernandes က flip လုပ်ပြီးခြပေးလိုက်တော့ကိုနောက်ထပ်ဒီကျိအပိုင်ခံရတယ်အဲ့ဒီအပိုင်ခံသွင်းကို तू ကိုယ်တိုင်အသုံးမချဘူး marshall ဆိုတော့တကယ် crucial moment မှာပေါဝင်ပတ်သက်သွားတဲ့ marshall အပိုင်ကိုသွင်းဝင်နှစ်ကျိ ကဗာနီရဲ့ဂိုးသွင်းဝင်တစ်ချိန်ဒီ၃ချိန်ဟာယူနိုက်တက်အတွက်တကယ်အဆုံးဖြတ်ဖြစ်သွားသလိုခုနပြောတဲ့69 80 90ချောကာလာတွေဟာမန်ချက်စတာယူနိုက်တက်အတွက်အစိုးအလုံးဖြစ်သွားတယ်။ဂိုးပေးလိုက်ရတယ်၊ဖရက်ထုတ်ခံလိုက်ရတယ်၊ပြီးတော့ market value နာသွားတယ်။ဒီ၃ခုကယူနိုက်တက်အတွက်ဘယ်လိုမို့ key moment ဖြစ်သွားတာပေါ့။ဒီဘဝလုံးတိုင်းတိုင်းကြည့်ရင်ဒီ PSG နဲ့မန်ချက်စတာယူနိုက်တက်ဟာ သူတို့နှစ်သင်းကအင်ကွင်းကန်ရေဘယ်တော့မှမနိုင်ကြဘူးယူနိုက်တက်ကဘီအက်စီကိုနှစ်ကြော့လုံးရှုံးနေပြီးခဲ့တဲ့နှစ်က2-0အခု2-3-1ဘီအက်စီကလည်းယူနိုက်တက်ကိုနှစ်ကြော့လုံးရှုံးနေအဲ့ဒါက3-1 3-1 2-1ဆိုတော့ဒါဒီနှစ်သင်းကထူးထူးခြားခြားဘယ်လိုပြောမလဲတကယ်ကိုဒီဒီနှစ်သင်းတော့ဟိုကဘလိုဖြစ်လဲနောက်တစ်ခုကနေမာဆိုရင်ဒီနေဘောမှာမန်ချက်စတာယူနိုက်တက်ပြိုင်တက်တွေကတော့နေမာကိုတော်တော်လေး annoy ဖြစ်နေတယ်ဒါမဲ့ဒီဒီနေဘောမှာနေမာဟာ man of the match performance မျိုးပြခဲ့တယ်72 71ပေါ့80တချက်သူဒူဘောလုံးထိခဲ့တယ် 24ချိန် jewel contest ရတဲ့အချိန်တိုင်းမှာသူအောင်နေပြီးတော့မှ joins mobile jewel win ပေါ်အပိုင်းမှာလည်းပါတယ် faw ကသူအများဆုံးကျူးလွန်ခံရတာ9ချိန်တော့ကျူးခဲ့ရတယ်။နောက် chance greed က5ချိန်လောက်ခဲ့တယ်။ဒီကြားထဲမှာ keling and puppy အတုံးမကြတာလည်းပါတယ်ဒီကြားထဲမှာနေမာနေနဲ့ဒီဒီဘက်မှာနေမာနေနဲ့ခြေစွမ်းတော်တော်လေးပြနေနေကြတယ်။ဒါပေမဲ့အားလုံးကပြဒနာက social ne manchester united ကကိုယ့်ပြဒနာနဲ့ကိုယ်ပဲ။ဒါကြောင့်လဲဆိုတော့သူတို့ကိုယ်တိုင်ကိုယ့်လူကိုယ်ကိုယ်မလုတ်ခဲ့ဘူး ကောင်းကောင်းဂျော်ဒန်မလို့ခဲ့တဲ့အခါမှာနောက်ဆုံးမှကန်ဆိုပြီးတော့ဒီလိုအခြေအနေမျိုးဖြစ်သွားတာဒါဆိုရှာအတွက်အများကြီးသင်ခန်းစာယူရမှာဖြစ်လို့ RB Leipzig ကိုဝေကွင်းတွားကြံရမယ်ဘွဲဟာသူတို့အတွက်ဒီကေကိုဒုတန်းဖြစ်သွားပြီဆိုတော့ဒါဟာ Manchester United အတွက်ဒီကေဆိတ်ပြက်စရာခြေစွမ်းမျိုး ਨੇ သူတို့တို့လိဂဒုက္ခရောက်သွားသလိုဒီအော့စုမှာသူတို့အနေနဲ့တော်တော်ကိုအခြေအနေဆူးသွားပြီးဆိုတော့ယူနိုက်တက်အနေနဲ့ရောဘလူးအခြေအနေကန်ရမယ်ဒီအော့စုမှာ PSG ကယူနိုက်တက်ကို head to head တာသွားလို့ RB Leipzig ကိုလည်း head to head တာသွားတော့သူတို့ကနောက်ဆုံးပွဲမှာဘရှိတက်ပွဲကိုသူတို့အနေနဲ့ဒီဘယ်လိုပြောမလဲဘလူးပဲဖြစ်ဖြစ်သူတို့ကတေးရတက်မှတ်နေတော့သူတို့ကတက်တယ်။ဒါကြောင့်လဲဆိုတော့ hope နောက်ဆုံးပွဲမှာသူတို့ကတပွဲပဲတခိုးပဲသူတို့ကတေးကြရင်သူတို့ကတက်တယ်ဘာလို့လဲဆိုတော့ယူနိုက်တက်ပွဲသေးကြလေသူတို့ကတက်တယ် live set နိုင်သွားလေသူတို့တက်တယ်ယူနိုက်တက်နိုင်သွားလေသူတို့တက်တယ် အဲ့မဲ့သူတို့အနေနဲ့အုပ်စုပထမလိုချင်တော့နောက်ဆုံးပွဲကိုနိုင်မယ်ဆိုတော့ BSC ကဂျော်ဒန်ပြစ်သွားပြီဆိုတော့ United ရဲ့အားလုံးဟာ RB Leipzig ရဲ့အဝေးကွင်းသွားကြရမယ်ဆိုတော့ဒါ Manchester United နဲ့ဆိုရှာအတွဲဘယ်တော့ပြောလဲဆိုတော့ टोट ိုလီကိုဆူဆူဝါပစ်တယ်ဆိုတော့ United အနေနဲ့အခုဒါနောက်ဆုံးကစားခဲ့တဲ့အင်ကွင်းရှစ်ပွဲမှာဒီနေ့ယာတီမှာသူတို့၄ပွဲထိရှုံးတာအင်ကွင်းရှစ်ပွဲမှာ၄ပွဲ ဒါမန်ချက်စတာယူနိုက်တက်အနေနဲ့တော်တော်လေးကိုစိုးတာကပြီးခဲ့တဲ့ရာသီမှာစိုးရှ်အနေနဲ့အင်္ဂွင်း၂၈ဘွဲ့မှ၃ဘွဲ့ပဲရှုံးပေမဲ့ဒီနှစ်ရာသီတွင်ပြိုင်ပွဲရဲ့ရဲ့အင်္ဂွင်း၈ဘွဲ့မှ၄ဘွဲ့တိရှုံးတာတဲ့ဒါယူနိုက်တက်ရဲ့အင်္ဂွင်းဟာအမတန်ကိုလုံးဝကိုဝါရီယာတိုင်းဖြစ်စီပါဗါး။မန် PSG ကလည်းထူးထူးချွန်ချွန်သတို့နိုင်ခဲ့တဲ့ဘွဲ့တွေအားလုံးကလည်းအဝေးကွင်းနေကြီးပဲ။သူတို့ဒါဒီနှစ်သင်းကဒီလုံးဝကို surprise ဖြစ်ခဲ့တဲ့ဒါပေမဲ့မန်ချက်စတာယူနိုက်တက်နဲ့ Thomas Tuchel ရဲ့နည်းပြဟာပါး။နောက်နီးပြားနှစ်ယောက်ရဲ့အတွေ့အကြုံ နီးပြထဲရည်ကြီးရှိတဲ့နီးပြတရားတကယ်ကိုအတွေ့အကြုံရှိတဲ့နီးပြတရားဘာလုတ်တင်လေဆိုတော့သူပြောင်းလေပျောသွားတာတမမတောမတ်စုရှယ်ကသူတကနီကယ်ဆွစ်ထုတ်သွားတယ်ဟာရရထွက်လာတဲ့အချိန်မှာစပြီးတော့နီးပြဟာပြောင်းလဲတဲ့ခါမှာသူတို့ open game ပို့ဖြစ်လာပြီမဲ့သူတို့အတွက် chance တွေပို့ create လောက်လာတယ်သိ့မကြဘူးသူရဲ့ credit ကပဲသူโกရာသွားတယ်အဲ့အချိန်မှာ united ကထုတ်ရမဲ့ frag ကိုမထုတ်တဲ့အဟာဆိုရှာရဲ့အမှား ဒါအဓိကပြဿနာပဲ။ဒါ United နဲ့ဆိုရှာတွဲချန်ပီယံလိမှာသုံးပွဲအထိအေးအေးဆေးဆေးဖြစ်သွား။ဒီအားလုံးအခုလိုပြဿနာတွေအားလုံးရဲ့အစားဟာတူရကီမျိုးမှာတွားပြီးတော့ဒီရှုံးသွားတဲ့ဘွဲဟာအဓိကပြဿနာပဲ။ဒါကြောင့်ဆိုရှာနဲ့ Manchester United တွေတကယ့်ကိုစိတ်ပျက်စရာခြေစွမ်းရပေါ်ဖော်မန့်ရစိတ်ပျက်စရာမရှိဘူး။ဒါပေမဲ့မျိုးပြရဲ့မှားရွေးမှုလဲတဲ့တဲ့လူကိုမလဲခင်မှုနောက်အန်တိုနီမာရှေးရဲ့ဖြုံးတိနေမှုအက်ဒီဆင်ကဗာနီလုံကတော့သိပြောစရာမရှိဘူး။ဒါကံဆိုးပြီးတိုင်ထိပ်ထွားတာ။ ဒါဟာဒီမန်ချက်စတာယူနိုက်တက်အတွက်ကိုယ့်ရဲ့အခွင့်အရေးကိုကိုယ်အသုံးချနိုင်ခဲ့လို့ဒါနောက်ဆုံးပွဲမှာပွဲကျအပြေခံရတော့မယ်။ Live Stick ကလည်းအိမ်ကွင်းကောင်းတဲ့အသင်း။နောက်တစ်ခုကဂျာမန်မီမာတို့ကန်ရမှာဖြစ်တဲ့အတွက်ကြောင့်ဒါတော့လူကူကူရှိမှာမဟုတ်ဘူး။ဆိုတော့ဒါမန်ချက်စတာယူနိုက်တက်အတွက်တကယ့်ကိုပွဲကျရင်ဆိုင်ရပြီးတော့ကိုယ့်ကြမှာကိုခံတွီးကွင်းရှိသေးတယ်။ဒါပေမဲ့အဝေးကွင်းမှာသူတို့ရှုံးလို့မရဘူး။ရှုံးတာနဲ့သူတို့တတ်တာပြရပြီ။ဒါယူနိုက်တက်နဲ့ဆိုရှာရဲ့အမြင်ပိတတ်တွေကရောဘယ်လိုမျိုးမြင်လဲ။ Anthony Martial ရဲ့ performance ရေးအပိုင်းအခွင့်အရေးတွေကိုဘာကြောင့်သူဖြုံးတီးနေလဲဆိုတော့ကျွန်တော်လဲနားမလဲတို့ဘာရှယ်ဘော်ကိုရောဘယ်လိုမျိုးမြင်ကြလဲဆိုရှာရဲ့လူစားလဲမှုပိုင်းသူတဖြင့်ဒီ프랙ကိုလူစား၄သိန်းရသားနဲ့မလဲခဲ့တဲ့အပေါ်ရောဘယ်လိုမျိုးမြင်လဲဒါ performance ကတော့ United အလောက်ဒီ disappoint တယ်မဖြစ်ဘူးဒါ Farinan ကိုတိုင်လဲပြောတယ် Bosko ကိုတိုင်လဲပြောတယ် Social United ရဲ့ performance အတွက်တိတ်ပြေသနာမရှိဘူးဒါပေမဲ့ Social လူမလဲခဲ့တဲ့အပေါ်ဒါဒုတိယ yellow card ကတော့အမှန်တိုင်းပြောရင်အရင်ကြီးဟာဖြစ်လွန်နေဖြတ်လိုက်တဲ့အလုံးကလည်းကျွန်တော်ပြောလိုပေါ့ นี่ณวาตินีဖြစ်သွားတာက तू ボလုံ so, းထိတယ်ဒါပေမဲ့ကျွန်တော်ပြောချင်တာကရှေ့မှာ तू အချိန်ချင်းကျူးလွန်ထားတဲ့အတွေ့အကြုံဒိုင်လူကြီးမှ तू မိုင်းထဲမှာယောက်နေပြီဆိုတော့နောက်တစ်ကြိမ်แท็กเกิลလုပ်တဲ့ခါမှာဒီကောင်ထောက်ခံရအောင်လို့ဆိုတာဒါတော့မှတော့ဒါไอ้แท็กเกิลကဒုတိယပိုင်းစမှာ တခြားလုံးမှာသူလုခဲ့တာမဟုတ်ဒါအဲ့တကြိမ်ပထမဆုံးလုတဲ့အချိန်မှာသူထုတ်ခံရတာဒါဒီနီးပြအကြောင့်လဲပါသလိုဒီဖရက်ကိုတိုင်ကလဲသူကိုယ်တိုင်အဝါထိထားရတဲ့အနေဒါမြေကြီးပို့ဒီဒီ ground ပေါ်မှာလှဲပြီးတော့ tackle လုလိုက်တာဟာမှာယွန်းနဲ့သုံးပြချက်ပဲဆိုတော့ဒါနောက်ဆုံးမှာတော့ဒါကိုယ့်ရဲ့ပြဿနာကြောင့်ကိုယ်ရှုံးနေတော့တာပါဒါကဒီ Manchester United နဲ့ PSG ရဲ့ပွဲပါဆိုတော့ပရိသတ်တွေကရောဘယ်လိုမျိုးမြင်ကြလဲကို့မှာမှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်လည်းအားလုံးကိုလို့ဆက်ပါတယ်ကျေးဇူးတင်ပါတယ်ဗျာ